ဖះလောင်းဟာသားတော်ရာဟုလနဲ့ယတော်ရာတို့ကိုစွန့်ခွာပြီးတော့တောထွက်သွားတာအကျဉ်းနာမဲ့လို့တချို့ကထင်ကြမကျဉ်းနာဘူးလို့ထင်မဟုတ်ဘူးမြတ်စွာဘုရားရဲ့ကျဉ်းနာမှုကအများတဲ့ပို့ပြီးတော့လေးနဲ့တယ်ဘေးကပုဂ္ဂိုလ်တွေကကျဉ်းနာတာကိုမိသားစုလေးပေါ်မှာဒါကိုကျဉ်းနာတာမြတ်စွာဘုရားရဲ့အကျဉ်းနာတရားကဘယ်ပေါ်ထိအောင်ရှိတော့ဆိုတတဝါအားလုံးပေါ်မှာထားတယ်ဒီမိသားစုအမေနဲ့သားမွေးခါစားလေးကိုပြစ်ထားခဲ့တာဟာသူတို့ရောက်ရမယ့်ဆင်းရဲဒုက္ခတွေကိုမရောက်အောင်ငါလမ်းရှာမယ်ဆိုတဲ့စိတ်ကူးနဲ့သူတို့ပေါ်မှာခိတ္တတွေ့တာမှုတွေကိုဖယ်ရှားလာတာဟာရက်စက်တဲ့အနေနဲ့ဖယ်ရှားတာမဟုတ်ဘူးအမှန်တန်မွန်မြတ်တဲ့စိတ်ဓာတ်နဲ့ဖယ်ရှားမတူဘူးဟုတ်ကလားဘေးကနေကြည့်မယ်ဆိုလို့ရှိရင်ရက်စက်တာဘုရားဝင်ဖတ်ပြီးတော့အဲ့ဒါလိုပြောတဲ့လူပါရှိသေးတယ်နော်ဒါဘယ်သူကထင်တော့ဆိုလို့ရှိရင်ဒေဝရတ်ကလည်းအဲ့လိုထင်တာပဲရတော်ရရဲ့မောင်အရင်ခောက်ဒေဝရတ်ကဖះပေါ်မကျေနပ်ဘူးဘာလို့မကျေနပ်သူနှမအကြီးလားငယ်လားတော့မသိဘူးနော်သူတို့မောင်နှမသူနှမကိုအိမ်အောင်ပြုတ်ပြီးတော့ကလေးလေးတယောက်နဲ့ပြစ်ထားခဲ့တယ်ဒီအမြင်မျိုးမြင်တာလေအခုကလည်းမြင်မှာပဲဒါမျိုးကတော့ဒီလိုပဲအရာထဲမှာဆိုဒီလိုပဲမြင်မှာပဲပေါ့ဖះကိုကျင်နာကင်းမဲ့တဲ့ပုဂ္ဂိုလ်တရားတခါရောက်ခမလို့တဲ့သုပ္ပဗုဒ္ဓရတော်ရရဲ့အဖေသုပ္ပဗုဒ္ဓရတော်ရရဲ့အဖေသုပ္ပဗုဒ္ဓဆိုတာတခြားမဟုတ်ဘူးမေရောမာယာမိရွေးတော်ဂေါရမီတို့ရဲ့မောင်အရင်အဲ့တော့သိတ္တမင်းသားကတောထွက်သွားတယ်လို့ဆိုတဲ့အခါမှာမွေးခါစားကလေးလေးနဲ့တနာစရာကောင်းတဲ့ရတော်ရတို့ကိုစွန့်ခွာပြီးတော့သွားတယ်ဆိုအတော်ရက်စက်တဲ့လူလို့ဒီလိုပြောမှာပေါ့မြတ်စွာဘုရားကအဲ့ဒါလို့မဟုတ်ဘူးနော်အကျဉ်းနာမဲ့တဲ့လောက်ရမဟုတ်ဘူးကျဉ်းနာတဲ့လောက်ရလို့ဘယ်လိုကြောင့်အကျဉ်းနာမဲ့တယ်လို့မပြောနိုင်တာတော့ဆိုရင်မြတ်စွာဘုရားတရားကိုသိလာတဲ့အခါမှာလမ်းမှန်ကိုဖော်ပြပြီးကဲတင်လိုက်လို့ရတော်ရကလည်းဘိက္ခုနီမှာဖြစ်ပြီးတော့ပြိဋိဘံပြုသွားတယ်ဟောတန်တရားဝကလွတ်သွားသားတော်ရာဟုလလေးကလည်း9နှစ်အရွယ်မှာသာသနာပေါင်းဝင်လို့ယဟန်ဖြစ်ခါစားလေးမှာယဟန်ဖြစ်ပြီးတဲ့အချိန်မှာပဲမြတ်စွာဘုရားကတရားဓမ္မနဲ့အမြဲတမ်းကြိုးစားပြီးဟောလို့ယဟန်လည်းဖြစ်ပြီးတဲ့နောက်မှာမကြခင်ပဲယဟန္တာဖြစ်သွားတယ်ဘုရားပြိဋိဘံမဆံခင်ပဲတာဝရိန္ဒနတ်ပြည်တက်ပြီးတော့ပြိဋိဘံဆံသွားတယ်လူပြည်မှာတောင်ပြိဋိဘံမဆံဘူးနတ်ပြည်မှာသွားပြိဋိဘံဆံတာသူ့မိတ်ဆွေပေါင်းသင်းနေအဲ့ဒီမှာရှိပုံရအဲ့တော့ကြည့်လေသားမိနှစ်ယောက်စလုံးဟာတန်တရားကလွတ်သွားတာအကယ်၍သာမင်းတို့သားမိနှစ်ယောက်ငါတစ်သလုံးပြုစုမယ်ဆိုလို့ရှိရင်ဖះဟာဖះဖြစ်ဖို့လည်းမရှိပေးနိုင်တဲ့အတိုင်းအတာတစ်ခုကယာတုနဲ့စီးစိမ်နဲ့ဒါပဲပေးလို့ရသူလည်းအိုမယ်ငါလည်းအိုမယ်သူလည်းသိမယ်ငါလည်းသိမယ်နောက်ဆုံးဒီလမ်းနဲ့ပဲသွားအဲ့တော့မြတ်စွာဘုရားကအတွေ့အတာကင်းမဲ့တဲ့ဒီဝိရတ္တတာတွေ့တာမှုမရှိဘူးဆိုတာမရှိအောင်လုပ်ပြီးတော့မြတ်စွာဘုရားကြိုးစားတာဟာရက်စက်တာမဟုတ်ဘူးတဲ့ဝိရတ္တတာတာမန်ပုဂ္ဂိုလ်တွေမစွန့်ခွာနိုင်ဘူးဒီ renounce လုပ်တယ်ဆိုတာကိုပစ္စည်းဆိုတာနော်တဲပုတ်လေးတောင်ပြစ်မထားနိုင်ဘူးဝတ်စုပ်လေးတောင်ပြစ်မထားနိုင်ဘူးကိုပစ္စည်းချာဒါတွေကအသုံးဝင်အောင်မှဆိုပြီးသိမ့်ထားအောင်မှအဲ့တော့မြတ်စွာဘုရားကရွှေနန်းစည်းစိမ်အမှန်တမ်းချမ်းသာတဲ့စည်းစိမ်ဥစ္စာတွေကိုစွန့်လိုက်တာဝိရတ္တဒီစွန့်လိုက်တဲ့ကုသိုလ်ရက်ဆက်တဲ့သဘောမဟုတ်ဘူးတဲ့သို့တော့တာမန်ပုဂ္ဂိုလ်တွေကြတော့ဒီလိုအကျဉ်းနာမဲ့တဲ့လုပ်ရည်ဖြစ်သွားတတ်တယ်လို့ဒီလိုဆိုလိုတာနော်လုံးဝစွန့်ခွာသွားပြီးတော့ပြစ်ထားခဲ့ပြီးနောက်အိမ်အောင်ပြုတ်သွားရင်တော့ဒါအကျဉ်းနာမဲ့တာပေါ့ဒီလိုဆိုလိုတာပေါ့နော်